ဒီမှာဒီပေါ်ကြတယ်လေလူခွင့်ရေးနဲ့လွတ်လပ်ခွင့်ယောက်ျားနဲ့ရောက်လက်ထပ်ပေးလိုက်ဒါလူခွင့်ရေးဆိုပြစ်ပေးလိုက်တယ်တဲ့ဘယ်လိုနေမလဲမိမမိမရဲ့လက်ထပ်ပေးလိုက်လူခွင့်ရေးပေးအဲ့ဒါပေးဖို့ရာအတွက်ကိုပါဠိမှန်ခေါ်ပြီးတော့စီဝိယသည်တယ်အဲ့ဒီပါဠိမှန်ကြီးကဘယ်လိုပါဠိမှန်ကြီးဖြစ်သွားမှာလဲ တနေ့ကလည်းကမဲပြီးတော့တန်းပြီးအကျိုးစီးပွားတဲ့လှုပ်ကြပါဗျာလို့သူတို့တင်တာသူတို့ကဒါစကားပြောအမေရိကန်မှာလုံနေပြီเนาะတင်္ဂလာမှာလုံနေပြီဗမာပြည်မှာဘယ်တော့မှမလုံပါစေနဲ့လို့ဖျားတွေ့တိုင်းဘုန်းကြီးတို့ဆုတောင်းတယ်